ဟယ်လိုအားလုံးမင်္ဂလာပါဖိုးမောင်ချန် channel ဒီကနေပြန်တွေ့ပါရစေဆိုတော့ဒီပွဲစဉ်ကဒီနေ့ဗီဒီယိုကတော့ဗျာနော်ကျွန်တော်သာပရီးမီးယားလိပွဲစဉ်၉ရက်ဒါစနေနေ့မှကစားမဲ့ပွဲစဉ်လေးကိုကျွန်တော်ထပ်ပြီးတော့တင်ဆက်ပေးချင်ပါတယ်ဆိုတော့ပထမဗီဒီယိုမှာဆိုလို့ကျွန်တော်ကျန်တဲ့ပွဲစဉ်၄ပွဲကိုကျွန်တော်တင်ပေးခဲ့တယ်ဆိုတော့ဒီနေ့မှဆိုလို့ကျွန်တော် online ပေါ့နော်ဒါနောက်ထပ်၃ပွဲကိုကျွန်တော်တင်ဆက်ပေးမှာပါစနေနေ့မှကစားမဲ့ပရီးမီးယားလိပွဲစဉ်လေးတွေကမှဒါနောက်ထပ်၃ပွဲပေါ့နော်ကျန်တဲ့၃ပွဲပေါ့ဗျာဆိုတော့ဒီနေ့မှဆိုလို့ကျွန်တော်ဒီနေ့တည်းမှဆိုလို့ညာက Leeds United နဲ့ Urban Ant ရဲ့ပွဲစဉ် Everton နဲ့ Watford ရဲ့ပွဲစဉ်နဲ့ Brighton နဲ့ Manchester City တို့ရဲ့ပွဲစဉ်တွေကိုကျွန်တော်တင်ဆက်ပေးကြမှာတယ်နော်ဆိုတော့ကျွန်တော်တင်ဆက်ပေးကြမှာတယ်ဆိုတော့အကျွန်တော်တို့ပထမဆုံးအနေနဲ့ကြည့်ရမယ်ဆိုလို့ကျွန်တော်ဒါ Leeds နဲ့ဒါ Wolves နဲ့တင်းရဲ့ပွဲစဉ်ပေါ့ဒီပွဲစဉ်ကကျွန်တော်တို့စနေနေ့ညပေါ့နော်စနေနေ့ညကျွန်တော်တို့ဒါ၈နာရီမိနစ်30မှရှင်ပြိုင်ကစားမယ် Leeds United အသင်းရဲ့အိမ်ွေးမှာရှင်ပြိုင်ကစားမှာပါဆိုတော့လက်ရှိဈေးနှုန်းအားကျွန်တော်ကြည့်ရမယ်ဆိုလို့ကျွန်တော် Leeds ကတော့ကျွန်တော်တို့အနေနဲ့ Premier League မှာအစင်း600ရာမှာရက်တင်တယ်အစင်း600မှာရှစ်ပွဲကစားထားတယ်တပွဲပဲနိုင်တည်တယ် ဘဝနဲ့နိုင်တဲ့၃ဘွဲ့တည်ယူကြတဲ့၄ဘွဲ့ကြီးရှင်းထားတဲ့ဆိုတော့ကျွန်တော်တို့ဒါအငြင်းတန်းပြောတို့ပဲဒီຢာဒီစကကလေးက list united အသင်းကကျွန်တော်တို့ပြီးကလေးຢာဒီကတွေးကြတဲ့ list ရဲ့ပုံစံမျိုးရဖို့အတွက် immediate ရုံးကင်နေရတယ်เนาะဆိုတော့မာເຊလိုပီယက်စာရဲ့အသင်းကကျွန်တော်တို့အနေနဲ့ဒီထက်ပိုကောင်းမှုလိုတယ်ပြီးကလေးຢာဒီကဒီထက်ပိုကောင်းခဲ့တယ်ဆိုတော့ကိုလည်းကျွန်တော်တို့သိတယ်ဆိုတော့ຢာဒီအစကျွန်တော်တို့အနေနဲ့ပထမဆုံးຢာဒီမှာတော့ကောင်းကောင်းကြီးလှုပ်ပြနိုင်ခဲ့တာပဲဒုတိယຢာဒီမှာဘာဖြစ်သွားတယ်လဲကျွန်တော်တို့မသိဘူးเนาะဒါဘယ်လိုပြောမလဲဆိုတော့ဒီຢာဒီမှာသူတို့အပြောင်းအလဲတွေလုပ်ထားတယ်စာမအားဖြစ်မှုတွေရှိထားတယ်ဆိုတော့ ဒီနေ့ပွဲတင်ဟာတို့တွေเนาะဒီပေါ်ဝူဘာဟန်နဲ့ကစားရမှာဖြစ်တယ်ပြီးတော့ရှင်ဝူဘာဟန်ဆိုတာကလည်းပြသိတယ်မလားတတော်ကိုကစားရခက်တဲ့အတင်းဆိုတော့ဒီနှစ်သိန်းရဲ့ကစားပုံကတော့ကျွန်တော်တို့တော်တော်လေးကိုကြည့်ကောင်းတော့မယ်သူတို့တင်တော့လိစက်အိမ်ကွင်းဖြစ်တာကြောင့်လိစအနေနဲ့အကောင်းဆုံးတို့ဆွမ်းဆောင်နိုင်မလားဒါကိုကျွန်တော်တို့တစ်ချက်ကြည့်ရမယ်တစ်ပတ်ကသူရဲ့เนาะပြိုင်ပွဲဖြစ်တဲ့ဒါအဝေးကွင်းမှာလာရကစားမယ်ဒါဝူဘာဟန်တဲ့အင်းကတော့ရောစဲပရီးမီးယားလိမှာအဆင့်30မှာရပ်တည်နေတယ်เนาะအဆင့်30မှာပရီးမီးမီးယားလိလေးပွဲကစားထားတယ်လေးပွဲအထိနိုင်ထားတယ်သရေပွဲမရှိဘူးလေးပွဲအထိရှုံးထားတယ် အဲ့၄ဝဲမှာအသင်းရတိုက်စစ်က၈ကိုတွင်းထားတယ်ခံစစ်က၈ကိုပြန်ပြေးထားတယ်ဆိုတော့လက်ရှိဘယ်လိုပြောမလဲဆိုတော့ဒီဝူပါတအသင်းကလည်းဂျီနေဆရာအများကြီးမရှိဘူးဒါပေမဲ့ဗျာအသင်းပုံအလေလေအသင်းတင်းတင်းက၈ဝဲမှာ၄ဝဲနိုင်ထားတယ်ဆိုတာမျိုးကကျွန်တော်တို့တော်တော်ကိုတရားဒီမှာလက်ခံနိုင်ပွဲအသင်းရဲ့ခြေစွမ်းကိုကျွန်တော်ပြောရမယ်ခံစစ်တိုက်စစ်ကတော့တို့အနေနဲ့မျှတာနေချင်းရှိတယ်ဒါပေမဲ့တိတယ်မလားတိုက်စစ်ကဂိုးသွင်းတော့ခံစစ်ကဂိုးပြန်ပေးထားတယ်ဆိုတော့ကျွန်တော်ဒါမဟုတ်သေးဘူးဗျာနော်ဆိုတော့ လေလက်ရှိမှာဆိုလို့ချင်းဒါဒီလీဆူနဲ့တဲ့အတင်းနဲ့ရှင်ပိုင်ကစားမယ်ဒီညပွဲမှာလေသူတို့အတွက်ဘလို့မှလွယ်အောင်မဟုတ်ဘူးတည်ကြတာကတော့เนาะဆိုတော့ပြီးလို့ချင်းသူတို့အဝေးဖက်မှာသွားကစားမယ်တကူကောင်းတာကကျွန်တော်တို့လက်ရှိ Uberhan ကနီးပြအသည့်တာရောက်လာတယ်เนาะဒီပေါ့ကစားပုံနဲ့ခြစ်သွန်းကနီးပြဖြစ်တဲ့နူနူစန်းတူတူမှာအတိုင်းပဲအရင်ကောင်းနေတဲ့တော်တော်လေးလေးကြီးကြီးလေးလေးကစားနိုင်နေတယ်ကိုင်းနေကတော့ဒါကစားမတွေဆိုလို့ချင်းလေပဲဒါထုံးစံတိုင်းသူတို့အတွေ့အဖက်ကြီးကြီးကစားနိုင်နေတယ်ဆိုတော့ဒါဟာ imminent ကိုကောင်းနေချက်ပဲဆိုတော့ကျွန်တော်တို့ကြည့်ရမယ် ဒီနေ့ပွဲစီမှာအဝေးကွင်းမှာလာကစားမယ့် Uberhand က lease ကိုကျွန်တော်တို့တွေဒါဘယ်လိုတီသူတို့တွေပေါ့နော်ဒီပေါ်ဒုက္ခပြီးနိုင်မလဲပေါ့ဆိုတော့ဒီနေ့တင်ရတဲ့ကျွန်တော်တို့နေအချင်းအနေထားကိုလည်းကျွန်တော်တို့ကြည့်ရမယ်ဆိုလို့ရှိရင်เนาะဒါ lease ရဲ့နောက်ဆုံး၅ပွဲကိုကျွန်တော်တို့ကြည့်မယ်ဆိုလို့ချင်းစောက်တန်တန်ကိုဝေးကွင်းမှာတကူ commission နဲ့ရှုံးထားတယ်ဝက်ဖုကိုအင်ကွင်းမှာတကူ commission နဲ့နိုင်ထားတယ် lease united တဲ့အသင်ကเนาะဝက်ဆန်ကိုအင်ကွင်းမှာတကူနှစ်ခွနဲ့ရှုံးထားတယ်ဖူဟန်ကိုသူတို့တွေပေါ့နော်ကာရာဘောင်းကံမှာဂိုးမရှိသေးချတာတဲ့နီယူကာဆေးကိုအဝေးကွင်းမှာတစ်ပတ်တကူတီချတာတဲ့ဆိုတော့ နောက်ဆုံး၅ပွဲမှာတို့နိုင်တာ2ပွဲပဲရှိရဲ2ပွဲတီး2ပွဲရှုံးဆိုတဲ့ရလဒ်။ဒါကြီးကကျွန်တော်တို့ကြည့်မယ်ဆိုတော့ကျွန်တော် list လိုကလပ်အသင်းမျိုးတွေတိတ်အစဉ်ပြေးတဲ့ဏီထားတော့မဟုတ်ဘူး။ဟောဆိုတော့ကျွန်တော်တစ်ခါကကျွန်တော်တို့သာဘူဘဟန်နဲ့နောက်ဆုံးပွဲစဉ်တွေကိုကျွန်တော်ကြည့်မယ်ဆိုလို့ကျွန်တော် S to Milan ကိုအဝေးကွင်းမှာသွားကစားထားတယ်။2-3ဂိုးနဲ့နိုင်တယ်။အင်ဝင်းကွာနျူကာဆယ်ကိုလက်ခံကစားတဲ့2-2ဂိုးနဲ့နိုင်တယ်။အဝေးကွင်းမှာဆောက်တန်နန်ကိုသွားကစားတဲ့1-1ဂိုးမှရှိနေနိုင်တယ်။စပါးကိုအင်ဝင်းမှာကစားတဲ့ 2- စီတေးကြရတယ်။ brand ပုတ်ကိုအိမ်ွေးမှာလက်ခံကြာတယ်နှစ်ကိုးကိုးမရှိねရှုံးတယ်နောက်ဆုံးငါးဘွဲ့မှာရှုံးဘွဲ့တပွဲပဲရှိတယ်သုံးဘွဲ့ထိနိုင်တယ်တပွဲတည်ကြတယ်တည်ကြတဲ့အတင်းကလည်းစပားလို့အတင်းမျိုးတစ်ပတ်ကိုနှစ်ကိုးစီဒါဟာနောက်ဆုံးကျွန်တော်တို့အနေနဲ့ urban hunter ရဲ့ရလတ်တွေက imprint ကိုကောင်းမွန်တဲ့အနေထားလို့ကျွန်တော်ပြောလို့ရတယ်ဒီနှစ်တော့ကျွန်တော်တို့ဒီနှစ်သင်းရဲ့နောက်ဆုံးအနေထားတွေကကွာဟချက်တွေအများကြီးရှိရေဗျာဆိုတော့เนาะနောက်ဆုံးဒီနှစ်သင်းတွဲ送ထားတဲ့เนาะတွဲ送မှုငါးဂျင်ကတော့ကျွန်တော်တို့ကြည့်ရမှာစိုးလို့ကျွန်တော်က၂022ခုနှစ်က ဒါဘယ်လိုပြောမလဲဆိုတော့ဒါပြီးခဲ့တဲ့နှစ်ကပရီးမီးယားလိမှာဆိုလို့ရှိရင်ပေါ့နော်ဒါဂူရဲ့အင်ကွင်မှာတကူကူမရှိတဲ့နိုင်တယ်ပြီးလို့ရှိရင်လီဆွေနဲ့တက်တဲ့အပြင်ကအင်ကွင်ပါလေလီဝူကပဲဒါတကူကူမရှိတဲ့ထက်နိုင်တယ်ဆိုတော့ဒါသူတို့နောက်ဆုံးတွေးဆုံထားတဲ့လုံးလုံးလေးလေးအတင်းနှစ်တင်းဆိုတော့နှစ်ကြောစလုံးမှာဝူပါဟန်တန်ကကျွန်တော်တို့နေအနိုင်ရလဲရထားတယ်၂၀၁၈ခုနှစ်မှာသူတို့အနေနဲ့ဒါပဲတွေးထားတဲ့အရာရှိရနေ၂၀၁၇၂၀၁၈ခုမှာတွေးထားတယ်ဒါတွေကတော့ကြာခဲ့ပြီဆိုတော့ကျွန်တော်တို့နေနဲ့တိတ်တော့ပြောလို့မရတော့ဘူးဆိုတော့လက်ရှိညီထားရကျွန်တော်တို့ဝူပါဟန်တန်ကနောက်ဆုံးထိတ်တိုက်တွေးဆုံမှုတွေမှာရလဲကောင်းထားတယ် list united အတဲ့အရင်ကောင်းခဲ့တဲ့ယာဉ်တုံးကလေးကသူတို့ဈာလက်ကောင်းထားတာเนาะသူတို့ DRD မှာကျွန်တော်အနေနဲ့အိမ်ကွင်းဖြစ်တဲ့ list united အနေနဲ့ဒါအကောင်းဆုံးသူတို့ရှင်ကစားနိုင်ဖို့လို့ဒီမဲ့ Uberhandan ကိုတည်ကြအောင်ကစားဖို့ကတော့ကျွန်တော်ဘလို့မှမလွယ်ဘူးလို့ကျွန်တော်ထင်တယ်။အဲတော့ကျွန်တော်၎င်းလုံးစင်မှာအဝေးကွင်းမှာဆိုလို့ချင်း Uberhandan က၎င်းလုံးစင်မှာဈာလက်ဒီကနောက်ဆုံးဈာလက်ဒီကလည်းကောင်းထားတယ်ဗျ။ဆိုတော့ခြုံကြည့်ရလို့ရှင်တို့ဘလို့ဈာလက်ဒီထွက်ပေါ်လာမလဲဒီနှစ်သင်းကတော့ယာကူပီဘူးညားလိုက်မယ်လို့ကျွန်တော်ထင်နေဆိုတော့ Uberhandan တင်းရဲ့ဘက်ကပဲအဝေးကွင်းမှာဈာလက်ကောင်းသွားလိမ့်မယ်လို့ကျွန်တော်ထင်နေเนาะဆိုတော့ဒါကတော့ဘွဲပါ အဲနောက်ထပ်ကျွန်တော်တို့ဒီပွဲကိုကျွန်တော်တို့ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့အဲနောက်ထပ်ဒီပွဲကတော့ကျွန်တော်တို့က Everton နဲ့ Watford ပေါ့နော်ဒီပွဲတင်ကလည်းစနေနေ့ည7:00ကိုမှစင်မြန်ကစားမယ် Everton အသင်းရဲ့အိမ်ကွင်းမှာစင်မြန်ကစားမှာ Everton ကလည်းရောသေးပရီးမီးယားလိမှာအဆင့်၈မှာရှိနေတယ်အဆင့်၈မှာရှစ်ပွဲကစားထားတယ်၄ပွဲနိုင်ထားတယ်နှစ်ပွဲသေးနှစ်ပွဲရှုံးဆိုတော့ရလက်အဲ့ဒီ၈ပွဲမှာအသင်းတိုက်စစ်က၃၃ခေါကြီးတွင်ထားတယ်နော်ခန်းစစ်က၉၉ပြန်ပြီးထားတယ်ညီသားရကျွန်တော်တို့ကြည့်ရင်နော် Everton အသင်းက Rafael Benitez ရဲ့လက်ထံမှာဒီအတိုင်းတော့ကောင်းလာတယ် အတင်းကြီးနေတွေ့တာတယ်ယူနိုက်တက်ကိုသူတို့ဒီဒီကစားတာတယ်တခြားအသင်းတွေနဲ့ရလဒ်ကြီးကောင်းထားတယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်အဲဗာဒန်ရဲ့လက်ရှိ DR ဒီဖောင်ကအရင်ကောင်းနေတယ်။သူတို့เนี่ยလက်ရှိရှင်ပြိုင်ကစားရာမဲ့ဒီဝက်ဖုအတွက်ကတော့တော်တော်လေးကိုခက်ခဲဦးမှာသူတိတိပင်းဝက်ဖုအတွက်ကအဝေးဝင်းလဲဖြစ်တယ်နော်။အဲတန်တက်ဝက်ဖုကိုကျွန်တော်ကြည့်မြင်စလို့ကျွန်တော်ပြလက်ရှိလုပ်နေပရီးမီးယားလိရှစ်ပွဲမှာသူတို့နိုင်တာနှစ်ပွဲပဲရှိတယ်။အဲ့ဒီနှစ်ပွဲမှာတပွဲတည်ကြတာတယ်။အဲ့ဒီနှစ်ပွဲနိုင်တယ်ပေါ့နော်။အဲ့ဒါရှစ်ပွဲကစားတဲ့နှစ်ပွဲနိုင်တဲ့တပွဲတည်ကြတဲ့၅ပွဲရှုံးထားတယ်။ အဲ့ဒီเนาะရှစ်ပွဲမှာလည်းခန်တိုက်စက9ကိုရတာလေခန်စစ်က15ကိုပြီးထားရတယ်ဒါဟာတန်တက်ကလပ်တင်တစ်ခုအတွက်တော့โอเคတဲ့အနေအထားဆိုရင်လည်းရှိကစားရမယ်နော်ဒီဘောအဲဗာတန်ရဲ့ပွဲစဉ်မှာသူတို့တွေရလက်ကောင်းနေတာအများကြီးမရှိဘူးเนาะရလက်ကောင်းနေတာသူတို့တွေအများကြီးမရှိပါဘူးဆိုတော့နောက်ဆုံးသူတို့ရဲ့ကျွန်တော်တို့ဒါဘောနောက်ဆုံးသူတို့ရဲ့ဒါအခြေအနေကိုကြည့်မယ်အဲဗာတန်ရဲ့နောက်ဆုံး၅ပွဲကိုကျွန်တော်တို့ကြည့်ရင်သူတို့အနေနဲ့ဝဆန်တင်ကိုအိမ်ကွင်းမှာတကူကူမစ်ရှင်နဲ့ရှုံးတယ်ယူနိုက်တက်ကိုဒါအဝေးကွင်းမှာတစ်ပတ်တကူတီးကြောင်ကစားထားတယ် Norwich ကိုအိမ်က really ွင်းမှာ2-0ကိုမရှိနဲ့နိုင်တယ်။သူချူဘီယာကိုဒါကာရာဘောင်းကံမှာသူတို့တစ်ဖက်2-0ကြည်တရေကြတယ်။အဆူမီလာကိုအဝေးကွင်းမှာ3-0ကိုမရှိနဲ့ရှုံးတယ်။နောက်ဆုံး၅ပွဲမှာ Everton ကနိုင်ထားတာ2ပွဲပဲရှိတယ်။အဲ့ဒါက Norwich ဆိုရင်တန်တက်အသင်။နောက်သူတို့အနေနဲ့ဒါအသေး2ပွဲကြာတယ်၊2ပွဲရှုံးတယ်၊2ပွဲနိုင်တယ်။ဆိုတော့နောက်ဆုံး၅ပွဲမှာ Everton ရဲ့ရလက်ကရလက်ကောင်းထားတာတော့မရှိဘူး။နောက် Premier League မှာဆိုကြင်လေသူတို့ရလက်တွေကောင်းမနေဘူးဆိုတော့ဝတ်ဖို့တင်နေပွဲစဉ်မှာတော့သူတို့ရလက်ကောင်းပြန်ယူဖို့လိုတယ်။ ဝက်ဖုဒီဘက်က yes? ိုကျ rule, no? well, ွန်တော်တို့ကြည့်မယ်ဆိုတော့ကျွန်တော်ဝက်ဖုရဲ့နောက်ဆုံး၅ခွန်းပါเนาะဆိုတော့ဒါတို့တို့လေးလီဗာပူးဒင်းကိုအင်ခွန်းမှာ၅ခွန်းကိုမရှင်နေရှုံနေပြီးလို့ရှိရင်ကျွန်တော်တို့ဒါပရီးမားနဲ့လိစ်ကိုအင်ခွန်းမှာအဝေးခွန်းမှာ၃ခွန်းကိုမရှင်နေရှုံနေနီယူကာဆယ်ကိုအင်ခွန်းမှာတစ်ပတ်၃ခွန်းတည်ယူကြတယ်စတောက်စီးစီးကိုအင်ခွန်းမှာเนาะကာရာဘောင်းကဲเนาะစတောက်စီးစီးကို၃ခွန်းနဲ့တို့ရှုံးနေပြီးလို့ရှိရင်ဗောနော်ဝေးကိုအဝေးခွန်းမှာ၃ခွန်းနဲ့နိုင်နေဆိုတော့နောက်ဆုံး၅ခွန်းမှာဝက်ဖုအတွက်9ခွန်းက၃ဘွဲ့ပဲရှိတယ်ဗျာအဲ့ဒီဘွဲ့ကလေတို့တန်တက်အချင်းချင်းကန်တဲ့နော်ဝေး ဆိ so, so in ုတ so, ော့န so, ောက so, ်ဆ so, ု so, ံး၅ဘွဲ့မှာ9ဘွဲ့တပွဲပွဲရှိတဲ့ဝက်ဖူ ਨੇ နောက်ဆုံး၅ဘွဲ့မှာ9ဘွဲ့တပွဲပွဲရှိတဲ့အေဗာတန် ਨੇ గza ကြမယ်။ဒါပေမဲ့လက်ရှိနှစ်သင်းလုံးရဲ့ခြေစွမ်းကအရင်ကွာဟလုံးနေ။เนาะအေဗာတန်တင်ကပဲအင် ጉ မှာကျွန်တော်ကတော့ရလတ်ကောင်းရှူသွားလိမ့်မယ်လို့ကျွန်တော်ထင်တယ်။အေဗာတန်ရဲ့လက်ရှိ గza ဘုံ గza မှာစုဖွဲ့မှုအနေထား라ဖိုင်ပင်နေတဲ့닛စင်နဲ့ဘာမှကိုကျွန်တော်ပြောကြအောင်လို့ပြဝက်ဖူနဲ့ရှိရင်เนาะဆိုတော့ Ismaila စားလို့ဘာလို့ခြေသွန်းကောင်းနေတယ်ဆိုပေမဲ့အေဗာတန်နဲ့ပွဲတီးမှာသူတို့မတူးထူးချအောင်သူတို့လုံးပြနိုင်မှာတော့ကျွန်တော်ကြည့်ရမယ်နော်။ဆိုတော့ရောတင်မှာအေဗာတန်တင်ရဲ့ဘက်ကပဲ9သွားလိမ့်မယ်လို့ကျွန် အဲ့တော့နောက်နောက်ထပ်အပွဲကိုကျွန်တော်တို့ကြည့်ရမယ်ဆိုတော့ကျွန်တော်နောက်တစ်ပွဲကတော့ကျွန်တော်တို့နေဘရိုက်တန်နဲ့မန်စီးတီးပါဒီပွဲစဉ်ကတော့ကျွန်တော်တို့သာတနေ့စနေနေ့ပေါ့နော်ည7:00နာရီမှစမယ့်ကစားမှာပါဘရိုက်တန်တင်ရဲ့အင်ကွင်းမှာဘရိုက်တန်တင်ရဲ့အင်ကွင်းမှာဆိုတော့လက်ရှိနေထားရကျွန်တော်တို့ကြည့်မယ်ဆိုတော့ကျင်လိန်ဘရိုက်တန်ကအဆင့်၄နေရာမှာရပ်တည်နေတဲ့တော်တော်ကိုဒီရာဒီမှာခြေသွန်းကောင်းနေတယ်နော်အဲ့ဒီ၄၈ပွဲမှာ၄ပွဲနိုင်ထားတယ်၃ပွဲတီးကြိုင်ဒီပွဲပဲရှုံးထားသေးတယ်ဗျတပွဲပဲရှုံးထားသေးတယ်ဘရိုက်တန်ကတော်တော်ကိုခြေသွန်းကောင်းနေတယ်ဒီရာဒီမှာနော်ဆိုတော့တော်တော်ကိုသူတို့ဒီရာဒီမှာခြေသွန်းကောင်းနေဆိုတော့ အဲ့ဒီ၈ပွဲမှာလည်းအသင်းတိုက်စစ်ကတော့၈ပွဲရရတာတယ်ခံစစ်က9ပွဲပြန်ပေးထားတယ်ဘရိုက်တန်ကလည်းလောလောဆယ်ပရီးမီးယားလိအဆင့်၄မှာရပ်တည်နေတယ်เนาะဆိုတော့ Chelsea, Liverpool, Man City ပြီးရင်သူပဲဆိုတော့ Brighton ရဲ့လက်ရှိခြေစွမ်းကအားရကြီးနေခုကောင်းနေခစားဘုံအနေထားဘာမှပြောစရာမလိုဘူးเนาะခက်တာကတို့နဲ့ရှင်ပြိုင်ရမှာကအသင်းက Man City လို့အသိင်းပြနေကြဗျာ City ကလည်းလောလောဆယ်မှာပရီးမီးယားလိမှာเนาะ၈ပွဲကစားထားတဲ့9ပွဲနိုင်2ပွဲတီးနေတဲ့2ပွဲရှုံးရထားတယ်အဲ့ဒီ၈ပွဲမှာအသင်းတိုက်စစ်က7 6ပွဲရရတာတယ်ခံစစ်က3ပွဲရရတာတယ်เนาะဆိုတော့ ตาแมนซิตี้ອ ની ນະဒီນີ້ປວຍຕືລູອ ની ນະບານຫຼີກໍ9ອໍໂຕໃບຣາຍຕັນກໍ9ກໍ9ຕົວໄດ້ແມ່ດັ່ງເພາະກູປຽກຄູກໍບໍ່ລວຍເດີ້ກູວ່າເລີຍເຊື່ອເຊົາເຕນແນງກູເຊົາເຕນແນງລູບາລູຕ້ອງມາພະຕິໄດ້ບໍ່ລະດີແມນຊິຕີ້ກໍມານຶງກະຊາຖ້າປີລະຕິຈາຖ້າໄດ້ອິງວິນມາເຊື່ອບຣາຍຕັນກໍປູປີລະກະຊາບົ່ງກ້ານອີລະດີຢາດີມາດັ່ງເພາະກະຊາມາຊິນນໍນີ້ສນິດຊິນອະຍາ ဆိုတော့သူတို့အနေနဲ့ဒီနေ့ပွဲစဉ်အင်ရှင်ဖြစ်တဲ့ brighton ကိုသူတို့တွေနိုင်အောင်ကြာစားဖို့ခဲရင်လိမ့်မယ်။ဒါပေမဲ့ manchester city တင်းကတော့သာစူဖလာပြိုင်ပွဲအတွက်သူတို့တည်တယ်မလားဒီပွဲရေဘန်း쌓နေတဲ့အသင်းဆိုတော့ consistent ဖြစ်တဲ့ချီဆွမ်းเนี่ยဒီနေ့ပွဲစဉ်မှာနိုင်ကောင်းနိုင်သွားနိုင်တယ်เนาะဆိုတော့အဲဒီနှစ်သင်းရဲ့ကျွန်တော်ထည့်ထားတွက်ဆမှုတွေအနေနဲ့နောက်ဆုံးအနေထားတွေကိုကျွန်တော်ကြည့်အောင်ပြ။ brighton ရဲ့နောက်ဆုံး၅ပွဲကိုကျွန်တော်ကြည့်မယ်ဆိုတော့ချီတန်ရဲ့နောက်ဆုံး၅ပွဲမှာသူတို့ norway city တင်းကိုဂိုးမရှိတည်ကြတယ်။ဒီပွဲကသူတို့အတွက်အမှတ်ယူခဲ့တင်းတဲ့ပွဲစဉ်ဆိုမြဲသူတို့အမှတ်မယူနိုင်ခဲ့ဘူး။ နော်ဆိုတော့အမှတ်ပြည့်မယူနိုင်ခင်ဘူးမရှိတည်ကြရတယ်အာဆင်နယ်နဲ့ကစားတဲ့ပွဲစဉ်မှာလည်းအင်္ဂွေမှာဘူးမရှိတည်ကြရတယ်ခရစ္စတယ်ပဲလီတင်းနဲ့ကစားတဲ့ပွဲစဉ်မှာလည်းနော်တစ်ကွက်တစ်ခုစီတည်ကြရတယ်နောက်ဆုံးပရီးမီးယားလိသုံးပွဲမှာသုံးမှတ်ပဲရထားတယ်ဘရိုက်တန်အတွက်ဘလူးမန့်အဆင်ပြေမနေဘူးပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့နော်ဒီပေါ်နော်ဆွမ်စီနဲ့ကစားခဲ့တဲ့ကာရာဘောင်းကံမှာတော့နှစ်ကူကူမရှိနိုင်နိုင်တယ်လက်စတာနဲ့ပွဲစဉ်မှာလည်းတို့အနေနဲ့ပေါက်နှစ်ကူတစ်ကူနဲ့နိုင်တယ်ဆိုတော့နောက်ဆုံးငါးပွဲမှာသုံးပွဲတည်နှစ်ပွဲနိုင်ဆိုတဲ့အခါကျတော့ရှုံးွဲတော့မရှိဘူးဒါပေမဲ့ ပရီးမီးယားလိနောက်ဆုံး၃ဝင်းမှာ၃ဝင်းသုံးလုံးတီးကြထားရဲဆိုတော့အသင်းကမန်ချက်စတာစီးတီးကိုကစားအသင်းနဲ့ကစားမဲ့ပွဲစဉ်မှာဘယ်လိုမှရလက်ကောင်းစရာမရှိဘူး။ဒါပေမဲ့ခက်တာကတီယာတီဘရိုက်တန်ရဲ့ကစားပုံတော်တော်ကောင်းတယ်နီးစင်နေတယ်တော်တော်ကောင်းတယ်ဆိုတော့သူတို့ဘယ်လိုမျိုးရှင်မြန်ကစားနိုင်မလဲကြည့်ရမယ်နော်။ဆိုတော့ဘရိုက်တန်နဲ့ကျွန်တော်တို့ကတော့မန်ချက်စတာစီးတီးအသင်းရဲ့အော်ဒီပေါ်နောက်ဆုံး၅ပွဲဒီပေါ်နောက်ဆုံးတွေ့ဆုံမှုကိုကြည့်ကြအောင်ဗျာနော်။ဆိုတော့မန်စီးမန်စီးတီးအသင်းရဲ့နောက်ဆုံး၅ပွဲမှာတော့သူတို့ရှုံးပွဲ၃ပွဲပဲရှိကြတယ်။အဲ့ဒါက PSG ကိုရှုံးတာကျန်တဲ့ပွဲစဉ်ကြီးမှာ၃ပွဲနိုင်၃ပွဲတီးကြထား တေးကြလာတဲ့သင်္ကေတလေးဒီဘဘုတ်ကိုเนาะတစ်ပတ်နှစ်ဂိုးစီဆိုတဲ့ခါကျတော့ဘလူးဘဲဖြစ်ဖြစ်မန်ချက်စတာစီးတီးရဲ့အနေအထားကတော့လေးကောင်းနေတယ်ဆိုတော့နောက်ဆုံးတွဲဆုံမှုတွေကိုကျွန်တော်ကြည့်မယ်ထိုက်တိုက်တွဲဆုံမှု right ဆိုတော့နိုင်ချိ2022ခုနှစ်5လပိုင်းမှာဆိုလို့ချင်းသူတို့တွေ့တာတဲ့မန်ချက်စတာစီးတီးတင်ကိုဒါပရီးမီးယားလိအဖြစ်အိမ်ဝင်းမှာ3-2နှစ်ဂိုးနဲ့ဘရိုက်တန်ကနိုင်ထားတယ်နောက်ဆုံးတွဲဆုံမှုကဘရိုက်တန်ကရလဒ်ကောင်းထားတယ်ဆိုတော့အဲ့ဒီအပြင်ကျွန်တော်နောက်ထပ်တွဲဆုံမှုကြဆိုလို့ချင်းမန်စီးတီးတင်ကအိမ်ဝင်းမှာ2-1ဂိုးမျိုးချင်းနဲ့နိုင်တယ်နောက်ထပ်ဘရိုက်တန်ရဲ့အိမ်ဝင်းမှာ5-2ဂိုးမျိုးချင်းနဲ့မန်စီးတီးကနိုင်တယ် နောက်ထပ် Brighton team ရဲ့เนาะတို့က Man City team ရဲ့အိမ်ကမှာ4-2 commission နဲ့နိုင်တယ် Brighton ရဲ့အိမ်ကမှာတကူ4-2နဲ့နိုင်တယ်နောက်ဆုံး2ပွဲမှာเนาะ Man City team ရဲ့ဘက်ကတို့အနေနဲ့ရလဒ် count ထားတယ်ပြီးလို့ရှိရင်ကျွန်တော်တို့ Brighton ဘက်ကရလဒ် count ထားခြင်းမရှိဘူးဆိုတော့ဘလိုဥပမာပဲဖြစ်ဖြစ် Man City team ကအဝေးကွင်းမှန်ပြပဲဒီနေ့ပွဲစဉ်မှာ9-2လေးဥမေလို့ကျွန်တော်ထင်တယ် goal ပြတ်မှဖြစ်ပဲကျွန်တော်ဥကြည့်ရမယ် goal ပြတ်ဖို့တော့တော့လွယ်လိမ့်မယ်မထင်ဘူးเนาะဆိုတော့ Premier League ပွဲစဉ် goal ပြည့်เนาะဒါကစားမယ့်ဒီနေ့ပွဲစဉ်မှာတော့ Man City team ရဲ့ဘက်ကတကူ2ခုမရှိ9ခု2ခုလောက်နေနိုင်သွားလိမ့်မယ်လို့ကျွန်တော်ထင်နေတဲ့ဆိုတော့ ဘာတွေဆက်ဖြစ်လာမလဲကြည့်ကြရအောင်ပါဒါတွေကတော့ပရီးမီးယားလိပွဲစဉ်ဒါ కూ အဖြစ်ပါနော် sorry ပရီးမီးယားလိပွဲစဉ် కూ အဖြစ်ကစားကြတဲ့ဒါစနေနေ့မှကစားမယ့်ပွဲစဉ်တွေက7နဲ့3ကိုတင်ဆက်ပေးကြတာပါဒီနေ့မှညီကိုတို့စိတ်ဝင်စားမယ့်ပွဲတွေပါသွားလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့ကြည့်ຊုအပပေးကြတဲ့ညီတို့များအားလုံးကိုကျေးဇူးပါနောက်ဗီဒီယိုဒီမှာဆက်လက်တွေ့ကြပါမယ်ပြားအားလုံးကိုကျေးဇူးပါ